ဒီတစ်ခါမှဆိုတော့လေးလာရမယ့်စကားလုံးကတော့ရက်ဆက်ကြမ်းကြုတ်တွေပေါ့နော်အရန်ကိုမှလူမဆန်ဘူးပေါ့အဲ့ဒါကိုဘယ်လိုပြောလဲပေါ့နော်အဲ့ဒါကို vicious လို့ပြောတယ် vicious so vicious means really cruel violent and dangerous okay ဒါမှမဟုတ်ရန်ပြင်းထန်နေပေါ့နော်အဲ့တော့ example ကြည့်မယ်ဆိုရင် the recession in Myanmar is becoming vicious recession ဆိုတာကြတော့စီးပွားပြက်ကတ်ပေါ့နော်အကုန်လုံးကဆင်းရဲနေဖြည်းဖြည်းနဲ့ပတ်စံတွေကဖြည်းဖြည်းနဲ့နည်းလာတယ်ပေါ့နော်အဲ့ဒါကို recession လို့ခေါ်တယ်ပေါ့နော်မြန်မာနိုင်ငံကစီးပွားပြက်ကတ်ကဆိုလို့ရှိရင်တဖြည်းဖြည်းနဲ့ vicious ဖြစ်လာတယ်တဖြည်းဖြည်းနဲ့ရက်ဆက်လာတယ်ကြမ်းကြုတ်လာတယ်အန်တီရရှိလာတယ်ပေါ့နော်We have to be strong to overcome this vicious crisis ကျမတို့အားလုံးကဒီရက်ဆက်ကြမ်းကြုတ်တဲ့အရေးခင်းကြီးcrisis အရေးတော်ပုံကြီးကို overcome ဖြစ်ဖို့အတွက်တကယ်ကိုမှ strong ဖြစ်ဖို့လိုတယ်တန်မာကြံ့ခိုင်ဖို့လိုတယ်ပေါ့နော် Don't be a victim of this vicious quagmire okay quagmire ရဲ့အဓိပ္ပာယ်ကကြတော့တပုတ်ဦးပေါ့ဟိုပါပေါ့အကုန်လုံးရှုပ်တော်ပုံလို့ခေါ်မှာပေါ့နော်ဒီအဲ့တော့သူ့ရဲ့အဓိပ္ပာယ်ကဒီလိုမျိုးခက်ထန်ကြမ်းတမ်းနဲ့အရှုပ်တော်ပုံတဲမှာvictim တယောက်အနေနဲ့မရှိနေနေပေါ့နော်Don't be a victim of this vicious quagmire ဆိုတဲ့စကားလုံးလေးလည်းမှတ်ထားအောင်เนาะအဲ့ဒါ it's a good word အဲ့တော့အခု vicious ဆိုတဲ့စကားလုံးလေးကိုအသုံးပြုပြီးတော့ exercise လေးတစ်ခုလုပ်ကြည့်မယ်ကြော်ဟာအလွန်ရက်ဆက်ကြမ်းကြုတ်တဲ့သားသက်သမားတူဖြစ်တယ်တဲ့အဲ့တော့ဒီစာကြောင်းလေးကို translate လုပ်ပြီးတော့ comment မှာ English လို့ရေးမယ်ပေါ့เนาะအဲ့တော့ရက်ဆက်ကြမ်းကြုတ်တော့ဘယ်လိုခေါ်လဲ vicious သားသက်သမားကိုဘယ်လိုခေါ်လဲ badger okay အဲ့တော့ဒီစာကြောင်းလေးကို just translate it in English and write in the comment okay and we will see you next time bye bye